အမေရိကန်ကဟားမတ်စစ်လွေးကြံများနဲ့စစ်ပွဲဖြစ်ပွားနေတဲ့အစ္စရေးကိုထောက်ခံကြောင်းပြတာတဲ့အနေနဲ့အစ္စရေးနိုင်ငံအနေတော်စစ်သည်မောများနဲ့လေယာဉ်များဆစ်လွတ်သွားမှာဖြစ်ကြောင်းအမေရိကန်ကာကွယ်ဝင်ကြီးရိုက်ယော့စတင်ကပြောကြားခဲ့တယ်လို့ရိုက်တာသတင်းတွေဖော်ပြထားပါတယ်ဟားမတ်စ်ပြင်းထန်တဲ့တိုက်ခိုက်မှုများကအစ္စရေးနဲ့ဆော်ဒီဆက်ဆံရေးပုံမှန်ပြန်လည်ထူထောင်မှုအလားအလာကိုအနောက်ရှက်ဖြစ်စေရန်ရည်ရွယ်ချက်ဖြင့်ပြုလုပ်ခဲ့ခြင်းဖြစ်နိုင်ကြောင်းအမေရိကန်ဆိုရကယူဆထားချိန်မှာအော်စတြေးလျပြောကြားချက်များထွက်ပေါ်ခဲ့ခြင်းဖြစ်ပါတယ်ဟားမတ်စ်လက်နက်ကိုင်များကဆဲဆုနှင့်များစွာတွင်အစ္စရေးနိုင်ငံမှာတိုးထက်တန်ရုံအများဆုံးတိုက်ခိုက်မှုတစ်ခုဖြစ်အော်တိုဘားလ၈ရက်နေ့ကအစ္စရေးနိုင်ငံမြို့များဝန်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်အစ္စရေးကလည်းဟားမတ်စ်အဖွဲ့ရဲ့တိုက်ခိုက်မှုကိုတုံ့ပြန်တဲ့အနေနဲ့အော်တိုဘားလ၈ရက်နေ့မှာဂါဇာကမ်းမြောင်ဒေသကိုလေကြောင်းတိုက်ခိုက်မှုများပြင်းထန်စွာပြုလုပ်ခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုတွေကြောင့်နှစ်ဘက်စလုံးမှာတည်ဆုံးကိုရာနဲ့ချီရှိခဲ့တာဖြစ်ပါတယ်။အဆိုပါပဋိပက္ခကအရှေ့လက်ပိုင်းဒေသမှာအခြေဆုံးစစ်ပွဲအသစ်တစ်ခုစတင်ပေါ်ပေါက်လာနိုင်မယ့်အခြေအနေကိုချိန်ချောက်နေတာဖြစ်ပါတယ်။တည်ဆုံးများထဲမှာအမေရိကန်နိုင်ငံသား၃ဦးထက်မနည်းပါဝင်တယ်လို့ CNN သတင်းဌာနကအော်တိုဘားလ၈ရက်နေ့တွင်ဖော်ပြခဲ့ပါတယ်။အမေရိကန်ကာဝေးဝင်ကြီးရိုက်ယော့စတင်က USS Garrett Artful Carrier လေယာဉ်တင်တမောဥဆောင်တဲ့တိုက်ခိုက်ရေးစစ်တမောအုပ်စုကိုမြေထဲပင်လယ်အရှေ့ပိုင်းမှာအစ္စရေးနိုင်ငံအနီးတော်တွားရောက်ရန်အမိန့်ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီစစ်တမောအုပ်စုမှာပယ်တိုင်းစနစ်တိုင်း Cruiser စစ်တမောကြီးတစ်စင်းနဲ့ပယ်တိုင်းစနစ်တပ်ဖြတ်တိုင်းမော၄စင်းပါဝင်တာဖြစ်ပါတယ်။အမေရိကန်အဲ့ဒီဒေတာမှာအမေရိကန်လေတပ်မှာ F-35, F-15, F-16 နဲ့ Aiden တိုက်လေများကိုတုံးမြင့်ဖြန့်ချန့်ထားရန်အစီအစဉ်တွေကိုလည်းလှုပ်ဆောင်ခဲ့တယ်လို့ Austin ကပြောကြားခဲ့ပါတယ်။ဒါပြင်အမေရိကန်ကအစ္စရေးကိုလက်နက်ခဲများလည်းထောက်ပံ့ပေးတော့မယ်လို့သူကဆိုပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့အစ္စရေးဝန်ကြီးချုပ် Benjamin Netanyahu ရာဟုတို့ကအော်တိုဘားလ၈ရက်နေ့မှာဖုန်းဆက်တွေ့ပြီးဆွေးနွေးခဲ့ကြပါတယ်။အဲ့ဒီနောက်အစ္စရေးတပ်ဖွဲ့များတို့နောက်ထပ်ကူညီထောက်ပံ့များကိုပို့ဆောင်ထားကြတယ်။လာမယ့်ရက်ပိုင်းတွင်နောက်ထပ်ကူညီထောက်ပံ့များဆက်လက်ပို့ဆောင်ပေးမှာဖြစ်ကြောင်းဘိုင်ဒန်ကနေတန်ယာဟုကိုပြောကြားခဲ့ပါတယ်။ဒါ့အပြင်အမေရိကန်ဒုတိယသမ္မတကာမလာဟားရစ်နဲ့အစ္စရေးသမ္မတအိုက်ဇက်ဟာဆောအမေရိကန်ကာဝေးဝန်ကြီးရိုက်ယော့စတင်နဲ့အစ္စရေးကာဝေးဝန်ကြီးယူအက်ဖ်ဂဲလန်တို့ကလည်းအစ္စရေးကိုအမေရိကန်ကူညီထောက်ပံ့များနဲ့ပတ်သက်ပြီးတယ်လီဖုန်းဖြင့်ဆက်သွယ်ဆွေးနွေးခဲ့ကြပါတယ်။